ဟိုလမ်းကွဲပြီးနောက်အဓိကကြိုက်တာလမ်းကွဲပြီးနောက်ကိုအဓိကကြိုက်ရင်လည်းမာဖန်ဖြာဆက်ဖြစ်လာတာပေါ့နော်ဟုတ်အဲ့ဆိုမနေ့တနေ့ရပေါ့ပြက်မြုံမြူရအောင်ဖုန်းဆက်ရတဲ့သေးတယ်ညတိုင်းလည်းသူတော့တနေ့နေ့ရတော့ဒီတိုင်းလေးပဲထိုင်နေပြီးတော့ကောင်းတယ်အတန်မဲမှန်ဟာဘယ်လိုပြောမလဲကီးနဲ့ကော့ပဲကီးနဲ့ကော့ပဲဝင်အောင်ဆိုရင်ရပြီကျွန်တော်တော့ဘာမှမလုပ်ပါနဲ့ကျွန်တော်လုံးဝခုနညွန့်နာတွေလုပ်ပါနဲ့တဲ့ဘာလို့ခုနညွန့်နာတွေသူဝင်ပါလိုက်မှာပေါ့နော်တချင်းကိုပေါ့နော်အမ်ပြောခံနေရအောင်မဲတဲ့ကို style နဲ့ကိုကိုစိတ်ကြိုက်သွားပါဆိုပြီးဘာမှဝင်မပြောဘူးအဲ့တော့လေကီးမှာမဝင်ဘူးဆိုလိုက်တယ်လုံးလုံးချောင်းမဲပြဿနာရှာနိုင်လုံးလို့ခဏခဏကောက်လိုက်ချိန်လိုက်စိတ်ကောက်เอ๊ะเจ๊ยูดาตะบุขึ้นมาแล้วครับเนี่ยเก่งมากเลยลูกเนี่ยစိတ်ကန်းတော်နဲ့ဆိုလို့ရှိရင်တော့ဂျူလီအခုเนาะအလုပ်တွေအများကြီးလုပ်ဖြစ်တယ်ပြီးတော့လုပ်ဖြစ်နေကြပါတယ်ဟုတ်အခုလည်းဘကူမှာပွဲလေးရှိရဲဆိုတော့လည်းရှူတင်ကိုခွင့်ယူပြီးတော့ဒါလာရောက်ပြီးတော့တက်ဖြစ်တာပါကျွန်တော်ကဆက်နေကြတော့ကြည့်ရအောင်ဟုတ်ကဲ့ဟုတ်ဒီကခုနကတော့မနော်ပွဲဒီနေ့ပွဲအောင်မတက်တယ်နော်တော့ပွဲအတွက် post တင်တာဒီသူကမနေ့ပြန်ရောပေါ့နော်ဆိုတော့ဇက်တိုက်ပါပဲဟုတ်ဂျူလီယာဒီနေ့တည့်ရက်ထဲအာဂျူလီယာတော့လေစိတ်နှံတော်ဆိုလို့ဂျူလီယာပွဲတော်တော်များများပေါ့နော်ဥမာအာဒီအကယ်မီပေးပွဲပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပွဲတော်တော်များများအရေးကြီးရဲ့ပွဲဆိုစိတ်နှံတော်ကယန္တနာတွေဝေ့ရတာများတယ်အဓိကတော့ဂျူလီယာကိုဦးစားလက်ပေးရပြီးတော့စိတ်ကြိုက်လက်ရွေးခွင့်ပေးတယ်ပေါ့နော်ဂျီများလို့ရှိရင်လည်းဂျီများသမီးအကိုဂျူလီယာအနုနာခံတယ်ပေါ့နောက်တစ်ခုကကျတော့ဂျူလီယာယန္တနာဝယ်တဲ့အခါမှာဆိုရင်လည်းလက်ဆောင်ပစ္စည်းပေးတော့မယ်ဆိုလို့ရှိရင်တော့စိတ်နှံတော်ကဝယ်ဖြစ်တာများပါတယ်ဟုတ်ဘာလို့ဆိုစိတ်နှံတော်ကကျတော့အင်မတန်မအောင်ပေါ့နော်နှစ်ပေါင်း30တန်အောင်အမခံချက်လက်အပြည့်ရှိရခါကျတော့လေပြီးတော့ဟိုဘယ်လိုပြောရဘယ်လိုပြောရမလဲအရင်တော့ပေါ့နော်အရင်တော့ဆိုလို့ရှိရင်ဂျူလီယာဆိုအများကြီးလဲရှော့ပေးရပေါ့နော်ဂျူလီတို့ခဏခဏလဲဝယ်နိုင်တဲ့ယန္တနာရဲ့အရင်တော့ရှော့ပေးအခုမရှော့ပေးတော့ဟမ်အခုကရှော့ပေးလဲဈေး original ကိုကတအားကြီးဈေးကကြီးနေတာဆိုတော့လေရှော့ပေးနောက်မှအနိုင်နိုင်ဆိုတော့လေစဉ်းစားရတယ်လေအားကြောင့်မှမအားလို့ရှော့ပေးမှာပါဟုတ်အားပေးပါလေဂျူလီဆိုအဲ့လိုဖလဲဆက်တေးလဲပေးရပေါ့နော်ပေးရှင်အဲ့လိုလက်ဆောင်ပစ္စည်းတွေပေးပါတကောများအော်ဒါလည်းကြာကြတော့အဲ့လိုစိတ်ကြိုက်ပေါ့အမကြီးပေါ့နော်ဘယ်နေ့မှဗာလေးဝတ်ဖို့လိုတယ်ဆိုရင်လည်းအဲ့လိုလေးအချိန်မွေးယူလို့ရတယ်ပေါ့စိတ်နှောင်းတော့လေးဟုတ်ဒီနေ့တော့လည်းတကယ်တမ်းပွဲမှာလည်း promotion အစီအစဉ်တွေကအများကြီးเนาะအဲ့ဒီဘုံမှာလည်းအများကြီးကြောပြီးတော့အာဘကူမာတော့ဒါနော်ဒီနေ့ဆိုဒါအဝယ်ပေါ့စိတ်အဝယ်ဆို 25% ပေါ့နော် discount ချပေးထားတယ်အလဲဆိုလို့ရှိရင်လည်း0ပေါ့ဟုတ်ပြီးရှင်တခြားဘလာမပါကန်ဆယ်မဲ့ရေးလည်းအများကြီးပါသေးပါတယ်ချက်ချင်းပေါက်လည်းချက်ချင်းယူလို့ရတယ်ပေါ့နော်ဟုတ်ဟုတ်မနေ့ပြန်ကျွန်တော်တို့9ရက်နေ့ကြာရင်လည်းကျွန်တော်တို့ကဒီတိန်ကောင်းရဆက်ဆူယူရထပ်မှကန်တူပြင်ပေးတော့မှာဖြစ်တယ်အမှန်လည်း promotion တွေကကျွန်တော်တို့အများကြီးကြီးညာတော့ပဲပေါ့နော်အများကြီးရှိတဲ့ခါကျတော့အဲစိတ်တွေဝယ်ယူသမားတွေရောကျွန်တော်တို့ရဲ့ဒီစိတ်နှံတော်ရဲ့ customer တွေအားလုံးကအဲဒီပွဲလေးကိုလာရောက်မယ်ဆိုရင်တော့တကယ်ကိုအားရနေတယ်မလို့ထင်ပါတယ်ဟုတ်ဒီနေ့ဝယ်တဲ့ customer တွေမှာလည်းပေါ့နော်မနေ့ပြန်မဲဖောက်မဲ3,900ကန်ထုတ်ခွင့်ရှိရပေါ့နော်ဟုတ်ကဲ့ဟုတ်ဘူးမှာနောက်ရက်ဝယ်မယ်ဒီနောက်နေ့ပဲ promotion ဟုတ်တယ်အကျုံးမယ်ဟုတ်တယ်ဘကူကဘောစီရေဆိုတော့ဝယ်လိုက်တာလို့ဟုတ်ဘကူကွဲရတော့လေဂျူလီကြားရယ်စိတ်နှံတော်ပါဆိုဘကူကွဲတအားစီတာပဲပေါ့နော်တကယ်ကိုဘကူကလေဟိုအနုပညာကိုလည်းချစ်တယ်လို့ယတနာကိုလည်းရမ်းချစ်တယ်လို့ကြားရယ်ပေါ့နော်ဟုတ်ရင်ခေါင်ရလို့လို့ယူမှာပဲအာပါတော့ပါတော့6 6 9 10 ကိုဖြတ်တယ်ကိုပြိုင်နော်ကိုပြိုင်နော်4 2 3 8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 ပြည်သူတွေတောင်းဆိုတဲ့တချင်းဆိုပေးမှာပေါ့နော်ဟုတ်ပါဆိုနှစ်ယောက်စလုံးတဲ့တချင်းလေးနဲ့ထားရရှိလို့လေဟုတ်အစ်စ်ကိုတောင်းဆိုရင်တော့လေအစ်စ်ကိုဆိုပေးရမှာပေါ့ဟုတ်အဆုတ်ဂျီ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 စစ်ကြာကမင်းမင်းတို့ကနောက်ချီစစ်ကြာချစ်လို့ကတော့ပါမှာပါလေချစ်လို့ကဆိုမှာ तू ကမချွက်ခင်လေ तू ကတစ်ခေါက်ဆိုပြီးတော့အရင်ချမ်းတယ် तू ကတချင်းမထွက်တည်းချစ်လို့ပိတ်ဆိုပါလေ तू ကချစ်လို့တချင်းတော်တော်ကြိုက်နေတယ်လမောလင်းနိုင်မင်းငါနိုးစလိန်လို့မြမြမြရအောင်ဖုန်းဆက်ရတဲ့သေးတယ်ညတိုင်းလဲအဲ့
ไอ้ทะชิ้นเล่ห์โหแซ่จองนี่ก็เป็ดเลยมั้ยนะไอ้ดีทะชิ้นเล่ห์ก็บะโลမျိုးแลสรุปบ่เนาะดีกุญแจหวยบ่เนาะดีกุญแจหวยอ่ะนี่ပြီးတော့ဂျေးဟိုဘ่เนาะดีทะชิ้นเล่ห์ดิบ่เนาะดีตัวลั่นปะเลยบ่ญีเล่ห์บ่ดีทะชิ้นเล่ห์ดิบ่เนาะดูใส่ဝင်ซาล่ะใจล่ะสุทะชิ้น3-4บုတ်หลอกปะเลยบ่เนาะไอ้แท้แท้มามาตัวอ่ะตัวยวยနေเนี่ยโหชูเล่ห์โหแลลั่นปะเลยบ่บาเล่ห์ดิรอได้ไอ้หลูๆปะทาให้ရှိเลยဆိုရှင်มาดีทะชิ้นโหแลจาวเฮ้อะน่ะโคสไตล์เว้ยบ่เนาะเฮ้นี่เว้ยน่ะเว้ยน่ะไม่ติดงาเว้ยแม้งาเว้ยแม้สุบี้อ่ะเนี่ยลุกผิดตัวอ่ะบ่ခြေတချင်းတော့ခြေရတော့အဲ့ဒါယူရတာပေါ့နော်ကိုကကျတော့ကိုကြီးဝေရခင်းတော့ခင်းတော့ပြပေါ့ခြေရကျတော့လည်းပုံမှန်အဲ့လိုမျိုးဆိုးလေးမရှိတော့လေကိုတော့ကိုပဲရေးတာဆိုတော့အဲ့နဲ့အမကပဲပြပြစ်လိုက်တာပြပြလိုက်တဲ့ခါကျတော့တော့ချက်ချင်းကြိုက်သွားချင်းကြိုက်ချက်ချင်းဝဲချက်ချင်းတီချက်ချင်းတွင်းဆိုပြီးတော့အကုန်လိုက်လွတ်လိုက်ရတော့နောက်ကနေဟုတ်အဲ့လိုမျိုးလေးပါကိုကိုရတဲ့အတိုင်းချင်းစာသားနဲ့လုံးဝနေပြကွက်လိုက်တယ်အဲ့တော့မပုံစံလေးတော့ဖြစ်တယ်အဲ့ဒါဟုတ်ကျူလေးပုံစံလေးဖြစ်နီးနီးလေးပဲနဲ့လည်းသွားစင်တာဆိုတော့လေပြီးတော့ကိုတင်မီကလည်းနော်ဒီ music produce လုပ်တာရောပေါ့နော်ဒီ message ဆွဲတာရောတေချာလေးလုပ်ပေးထားပါတယ်ကျူလေးရဲ့ပင်ကိုအတန်အတိုင်းဟိုနော် message မှာတေချာဆွဲပေးထားတယ်အဲ့တော့ဟိုတခုတော့ရှိရအောင် confidence ရှိရအောင် live ဆိုလို့ရှိရင်နော်ကို့အတန်နဲ့ကြွားမနေတော့အလုံးလုံးကြောင့်ပဲပြဿနာရှာနိုင်လို့ဘာကနာကောက်လိုက်ချိန်လိုက်စိတ်ကလုံးဝမအဲ့အကျဉ်းအများကြီးတော့မပေးဖြစ်ပါဘူးပုံမှန်ဆိုတော့ကျွန်တော်ကကလီယာကြိုက်တယ်လေအချင်းအခုဆိုနောက်ဆုံးပိုင်းလေးဆိုတော့ကျွန်တော်ကတော့ဆိုတော့ harmony အများကြီးနဲ့အဲ့လိုတောက်တောက်တောက်တွေပါထင်ထင်ပါဘူးအဲ့လိုထင်မလို့ဒါပေမဲ့အမကတော့ master style လေးနဲ့အမပဲတော့ပါဈေးတော့ studio တော့တွင်းနေနေရတော့ဒီတိုင်းလေးပဲထိုင်နေပြီးတော့ကောင်းတယ်အတန်မဲမှန်ပါဘယ်လိုပြောမလဲကီးနဲ့ကော်ပဲကီးနဲ့ကော်ပဲဝင်အောင်ဆိုရင်ရပြီကျွန်တော်တော့ဘာမှမလုပ်ပါနဲ့ကျွန်တော်ကလုံးဝခုနညွန့်နာတွေလုပ်ပါနဲ့ဘာလို့ခုနညွန့်နာတွေသူဝင်ပါလိုက်မှာပေါ့နော်တချင်းကတော့ပြောခံနေရအောင်ပဲကို style နဲ့ကိုစိတ်ကြိုက်သွားပါဆိုပြီးဘာမှဝင်မပြောအဲ့တော့လေကီးမအောင်မဝင်ဘူးဆိုလိုက်တယ်။ကောင်းပါတော့နော်။အဲဒီဖြစ်မှာအရှင်ညမသာလို့ဂျီမပါလားပါကြောက်တယ်။ဒီဘုံလုံးကနာချူလေးပဲလိုက်တယ်လို့အဲ့လိုလိုမဟုတ်ပါဘူးဒီကတော့အမကလည်းအမသူ့အနေထားနဲ့သူတို့ကတော့ပြိတ္တလည်းရှိပြီသားဆိုတော့လေအဲကျွန်တော်နဲ့လည်းမတခုလို့တဲ့အခါအလဲလဲမမလေးဖြစ်သွားတဲ့အခါကျရင်လည်းမကောင်းဘူးပေါ့နော်အဲ့တော့သူ့ပုံစံလေးနဲ့သူတို့ကတော့သူတတ်တဲ့ရက်လေးရှိနေအောင်ကောင်းပါတယ်အဲ့ဒါကြောင့်ကျွန်တော်ကအဲဘီနာနေအနောက်ကနေပဲ support လုပ်ပေးလိုက်တာပါဟုတ်ထွေးပြေးသရှင်နဲ့အကုန်ကောင်းပါတယ်ကျွန်တော်အဲ့နီးလေးလည်းကြိုက်တယ်အဲပြီးလမ်းခွဲပြီးနောက်လည်းကြိုက်တယ်အဲပြီးတော့ဒီခုကျွန်တော် future ဆိုပေးထားတဲ့သရှင်လေးလည်းကြိုက်တယ်ပြီးရင်ဒီချစ်လို့ဆိုလဲကျွန်တော်ကိုယ်တိုင်တကယ်ကိုကြိုက်လို့အမသာဒါလေးဆိုဒါလေးအတွင်းလိုက်ဆိုပြီးတော့အားပေးထားတာဖြစ်ပါတယ်ဟုတ်ရေးဖန်ပါဟုတ်အဲ့ဒီအတူတူလေးရက်ကဲဆိုတော့ဗက်ကဟဲ့လားဟုတ်လားဟုတ်လားဟုတ်လေအခြေလားဟုတ်တယ်ဟုတ်တယ်ဟိုလမ်းခွဲပြီးနောက်အဓိကကြိုက်တာလမ်းခွဲပြီးနောက်ကိုအဓိကကြိုက်ရင်တော့မာဖန်စဖြစ်လာတော့ဗောနော်ဟုတ်အဲ့ဆိုမနေ့တနေ့ရပါဘူးအတူလေးရအချိန်မှာတော့ဒါဟိုစံတဲ့ချင်းရဲ့ဒီကဒီနေ့လေးအပြောများခဲ့ပါတော့ဟုတ်ကဲ့အချိန်မှာကျတော့ဒီဘက်ကလုံးဝမြောင်းနေဖြစ်သွားတော့ဟုတ်ကဲ့ဟုတ်အဲ့ဒါလည်းလေပြောလို့ရှိရင်စာသားတွေအကုန်လုံးကလည်းကဗျာရွတ်တလူတွေပဲတိတ်တာမကွာဘူးเนาะအဲ့လိုပဲကညူလာကျူလာတာပဲဆိုတော့ခါကြတော့ဟုတ်ဒါမဲ့လည်းဟိုဝမ်းတာပါတယ်ပေါ့နော်ဟိုတေချာတာတခုကတော့နှစ်ယောက်ပေါင်းဆိုလို့မရဘူးဆိုတဲ့အတိတ်ပဲနဲ့တူပါတယ်ဟိုဆိုရင်တော့ဆိုလို့ရပါတယ်ဒါမဲ့လောဆယ်တော့မဆိုဖြစ်သေးတာပေါ့နော်ဟုတ်ဟုတ်ဒါချစ်လို့ကလောဝါချူလေးရဲ့ပုံစံပေါ့နော်ချူလေးပုံစံဆိုရက်ချူလေးကြိုက်တဲ့ music style မဟုတ်ဘူးချူလေးကိုပရိသတ်ကကြိုက်တဲ့ music style ဖြစ်နေပရိသတ်ဆိုတာချူလေးကိုချစ်တဲ့ချူလေး fan အင်းတွေကိုပဲပြောတာပေါ့နော်အာသူတို့တွေကြတော့အဲ့လိုမျိုးလေးချူလေးကိုပို့ပြီးတော့စိုးစီချင်တာချူလေးတကယ်ကြိုက်တာကြတော့လေတကယ်အလွမ်းအစွေးကြီးပေါ့ဒါမဲ့တကယ်တမ်းကျတော့အဲ့တချင်းကိုထုတ်ပြီးတဲ့စမဆိုရတာခတ်တယ်လေကျူလေးတို့ကကြာဒီအခုလိုမျိုး promotion ပွဲတွေမှာပဲအဓိကဆိုရတာဆိုတော့အဲ့နာမည်မြူးမြူးလေးထုတ်ဖြစ်တာပါဟုတ်တကြံလဲကတ်နေပြီဆိုတော့ဂျီတက်ဆောင်တာအစိုးရနေတယ်တော်တော်လေးကြိုက်ရဟုတ်ကဲ့အဲ့ဒါကျတော့လဲကိုယ့်ရဲ့မတူတဲ့ပုံစံလေးတစ်ခုပေါ့နော်အပြင်မှာတော့လို့မဟုတ်ပါဘူးဟုတ်ကဲ့နော်လူမိုက်ပါဆရာဟိုက်ကရိုက်တာကိုတော်တော်စဉ်းစားပြီးတော့လေဝိုင်းစဉ်းစားကြတာပေါ့နော်ဒါရိုက်တာလုပ်တဲ့ကောင်းကောင်းဆိုတာလေဒါ AMD 4ကနေပြီးအခုကဂျူလီယိုဒါအပြင်မှာပြန်တွေ့ကြတာပေါ့နော်ဒါစပြီးစီးရီးရိုက်ကြတဲ့အတူတူပဲပြီးရှင်အဲ့လိုမျိုးအကုန်လုံးဝိုင်းပြီးတော့စဉ်းစားကြတဲ့အချိန်မှာဒီကရိုက်တာလေးတစ်ခုဖန်တီးတာပေါ့များသောအားဖြင့်ကျတော့အိမ်မှာလှလှပပနဲ့အပြင်ထွက်လို့ရှိရင်ရုပ်ဖြတ်ပြီးထွက်ကြရလीနော်အဲဒီတချင်းထဲမှာကျတော့အဲ့လိုမဟုတ်ဘူးအိမ်မှာတော့သူ့ရဲ့လူရိုးကြီးပုံစံပေါ့အပြင်ထွက်တော့မှသူကသူ့အတွေ့ရသူ့အမိုက်စားဆင်လိုက်သူ့ရဲ့အမျိုးသမီးသူ့ကိုမမှတ်မိလောက်ဘူးထင်တဲ့အတွေ့မျိုးလေးပေါ့နော်ကျေတော့ဟိုမှတ်မိတယ်အဲဒီချင်းလေးကိုပဲအခုလိုအားပေးရနေတယ်ကျေးဇူးအများကြီးတင်နေပါပြီလို့ဆက်ပြီးတော့လည်းအားပေးပါအောင်ပြောချင်ပါတယ်